ဒီနေ့ကဟိုကြဲကလေးရဲ့ကောင်းငင်ဆိုပြီးတော့ဗီဒီယိုကားလေးပေါ့နော်ဟိုမင်းသားကိုစီရဲ့ထက်ရဲ့ဟိုညမရဲ့ပြီးတော့ဟိုမိအင်ဒရာခင်ရဲ့ပြီးတော့အနီဝဝအောင်တို့မနှိုင်းရှင်မြင့်မို့တို့ပြီးတော့တခြားအနုပညာရှင်တွေလည်းအများကြီးပါဝင်ပါတယ်ဟုတ်3 2 1 action ဟုတ်ဘာလို့ဟာလေနော်ဒီကောင်မောင်းလာလေနော်လူငယ်ဖန်စီရိုမန့်စ်ကားလေးပေါ့အခုဗီဒီယိုခေတ်ပြနေတဲ့အချိန်မှာတော့မှတကယ် quality ကောင်းအကောင်းဆုံးရိုက်ကူးပေးနေပါတယ်ဟိုကျွန်တော်တိုက်ကပဲရှံမယ်လို့ပြောဟုတ်ဒီနေ့ဇက်ဝင်ခန်းလေးရတော့ညီမကိုစီရဲ့ထက်ကိုအဲဟိုညီမတငယ်ချင်းတင်းရဲနဲ့ဆွဲကောင်းမလေးကိုတင်းနှန်းလိုက်ပို့ရင်လည်းအဲမှာမတော်လဆကား SCN ပုံစံမျိုးလေးပေါ့နော်အဲ့လိုဖြစ်တဲ့အခန်းလေးဟုတ်တင်းနှန်းလောက်ကြတယ်သွားတော့နေကြရင်ဖန်ရှင်နဲ့ချင်းထားရအောင်အဲ့မေးနေအောင်မေးမေးဘူးချစ်ကအရင်ချစ်တယ်ဟုတ်တယ်တငယ်ချင်းကောင်မလေးနှစ်ယောက်ကအရန်ချစ်တာပေါ့နော်အရန်ချစ်တာသူကမသိအလက်စဘီယန်လားမှတ်ရတယ်ပေါ့နော်လက်စဘီယန်လားမှတ်အရန်ချစ်တဲ့တငယ်ချင်းကောင်မလေးနှစ်ယောက်အဲ့ကြားရဲ့မှာကောင်လေးတယောက်ကသူတို့ခြားရဲရောက်လာပေါ့နော်အဲ့လိုမျိုးဟိုလူငယ်အချစ်ဒရမာဆက်လန်းလေးပါဟုတ်အဓိကတော့ဗီဒီယိုမပြတ်စေချင်တာလည်းပါတယ်အဲ့လိုကဟိုပြောရရင်ကဟိုရှင်နယ်တွေဘာတွေမှာကျတော့ပြင်မလားဘာပဲဖြစ်ဟိုတချို့မီမီရှိတဲ့နေရာလေးရှိတယ်လိုင်းမီမီရဲ့နေရာလေးရှိတယ်အဲ့ဒါအင်တာနက်ကကြည့်မယ်ဆိုရင်တော့မှလိုင်းမီမီရာကြီးရှိတယ်ပေါ့ဒါကြောင့်ဒေါင်းလုံးဆိုရင်တော့မပစံအများကြီးကုန်တယ်ပေါ့နော်အဲ့ဒီ view တကားကို200တဲ့လေးနဲ့တမိသားစုလုံးကြည့်လို့ရတဲ့ပုံစံမျိုးလေးနဲ့ဟိုကောင်းကောင်းလေးပေါ့နော်အကောင်းဆုံးဖြစ်အောင်ပေါ့ကျွန်တော်ရည်ကူးထားပါတယ်ဗျဘာမှဖြစ်လည်းပြီးရမယ်ရပြီ